သီးလင်ကာနိုင်ငံမှာဖြစ်ပွားခဲ့တဲ့အစ္စလမ်ဘာသာဆိုင်ရာစူပူအကြမ်းဖက်မှုတွေကိုကုလသမဂ္ဂနိုင်ငံရေးဆိုင်ရာအကြီးအကဲကမလာဆက်တီယန်ီမှပြင်းထန်ရှုံချလိုက်တယ်လို့သိရပါပါတယ်။သီးလင်ကာနိုင်ငံမှာဘလီတွေနဲ့အစ္စလမ်ဘာသာဝင်တွေပိုင်ဆိုင်တဲ့စျေးဝိုင်းလုံငန်းတွေကိုပိတ်မှတ်ထားမီးရှို့တိုက်ခိုက်ခဲ့တဲ့စူပူအကြမ်းဖက်မှုတွေဖြစ်ပွားခဲ့တာဖြစ်ပြီးအစိုးရကအရေးပေါ်အခြေအနေကြေညာခဲ့ကာညမထွက်ရအမိန့်တွေထုတ်ပြန်ပြီးတင်းကြပ်အရေးစမ်းမှုလှုံ့ဆော်ခဲ့ရတာဖြစ်ပါတယ်။ကုလသမဂ္ဂရဲ့နိုင်ငံရေးဆိုင်ရာအကြီးအကဲတူးဖြစ်တဲ့ဂျက်ဖရီဖဲလ်မန်ကသီးလင်ကာကိုတုံ့ပြန်ကြခီးစင်အဖြစ်ရ ရှိနေလာဖြစ်ပြီးအကြပ်ပတ်တိုက်ခိုက်မှုလှုံ့ဆော်ခဲ့သူတွေနဲ့အမုန်းစကားပြန့်နှံ့စေခဲ့သူတွေကိုတရားဥပဒေနဲ့အညီအပြစ်ပေးအရေးယူသွားဖို့အစိုးရတောင်းဆိုရှိသူတွေကိုတောင်းဆိုခဲ့ပါတယ်။ဖဲလ်မန်ဟာအစ္စလန်ဘာသာရေးခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပြီးတဲ့နောက်တရားဥပဒေစိုးမိုးမှုပြပြားခဲ့ခြင်းနဲ့အစ္စလန်တွင်တဲ့သရုပ်ပိုင်ဆိုင်တဲ့စီးပွားရေးလုပ်ငန်းတွေအဆအုံတွေကိုတိုက်ခိုက်ခဲ့မှုတွေပေါ့ပြစ်တင်ရှုတ်ချကြောင်းထုတ်ပြန်ချက်ထအောင်ထုတ်ပြန်ခဲ့ပါတယ်။အစ္စလန်စန့်ကျင်တိုက်ခိုက်မှုတွေအတွင်၃ဦးတေဆုံခဲ့ပြီး၂၀ဝန်းကျင်ဒဏ်ရာရရှိခဲ့တာရဲတပ်ဖွဲ့ဟာအစ္စလန်ဘာသာဝင်တွေကို ကားွယ်ပေးဖို့ပြက်ကွက်ခဲ့လေလို့ဝေဖန်ပြောဆိုမှုတွေလည်းရှိနေတာဖြစ်ပါတယ်။သီရိလင်္ကာနိုင်ငံမှာလူကြီး23တန်းဝန်းကျင်ရှိပြီးဆရာခိုင်နှောင်းလောက်ကအစ္စလမ်ဘာသာဝင်တွေဖြစ်ကလူများစုဆင်ဟာလီတွေကတော့ဗုဒ္ဓဘာသာကိုကိုးကွယ်ကြရလို့သိရပါတယ်။ဖြစ်ပွားခဲ့တဲ့စုပူအကြမ်းဖက်မှုတွေကိုစုံစမ်းဆစ်ဆေးဖို့အငိမ့်စားတရားသူကြီး3ဦးပါဝင်တဲ့အဖွဲ့ကိုတာဝန်ပေးမယ်လို့သမရမိုက်ထရီပါလာတီရီတီနာကမလဆယ်ရဲနေ့မှာကြေညာခဲ့ပါတယ်။